is Radio Free Asia. The following program is in Burmese. Tarasine mingla ba khmyar dingne 2018 khu ni April 25 ye Myanmar Tagore 1380 khu kason la pye jo 17 ye lolat de asha tan RFA ye Burundi nya Myanmar bain season ni go American Bureau su Washington DC myo ro ga ni dai ya tan lwin ni ba bi khmyar. ကျွန်တော်ကနေရင်ကျော်ပါကျမကခင်ခင်ဤပါရှင်RFA ရဲ့ညဘက်စီစဉ်ကိုမြန်မာစံတော်ချိန်ည9:00ကနေ8:00နာရီထိလိုင်းနိုမီတာ20နဲ့ kHz တုံးချောက်တုံးတုံးညလိုင်းနိုမီတာ၄၁kHz ခွန်9တုံးတုံးညတို့အပြင်RFA Burmese Facebook စာမျက်နှာကလည်းထိုက်ရိုက်တိုင်းလွှင့်သွားမှာပါရှင်ဟုတ်ကဲ့ပါဒီကနေ့ညတင်ပြမယ့်သတင်းတွေထဲမှာတော့ကချင်ပြည်နယ်ကစစ်ပွဲတွေကြောင့်မြန်မာတပ်မတော်ကို နိုင်ငံတကာရာဇဝတ်ခုံရုံးတင်ဖို့ကချင်အဖွဲ့36ကကုလသမဂ္ဂလုံခြုံရေးကောင်စီကိုတောင်းဆိုလိုက်တဲ့သတင်းရိုက်တာသတင်းတောက်တွေကိုထောင်ချောက်ဆင်ဖမ်းဆီးတာလို့ဖွင့်ပြောလိုက်တဲ့ဒူယဲမှုမိုးရနိုင်ကိုမိသားစုနဲ့တွေ့ကွင်မပေးတဲ့သတင်းပါဝင်တခြားထူးခြားတဲ့သတင်းတွေတင်ပြသွားမှာပါဟုတ်ကဲ့ပါသတင်းတွေပြီးနားဆင်ရမယ့်စီစဉ်ထဲမှာတော့ဘယူရီဆိုင်နေတယ်လို့ပြောပြနေရတယ်အနန်
ငါးရက်နေပါရှိနေပြီဖြစ်တဲ့ထိမင်းအမှိုက်ပုံမီးကြောင့်အနည်းမြို့ဝင်းကျင်မြို့နယ်တွေမှာကျမရဲ့ထိခိုက်လာနေတဲ့အကြောင်းတွေကိုကြားမှာပါဒါပြင်လဲကချင်ပြည်နယ်တွင်တပ်မတော်ကလူခွင့်ရေးချိုးဖောက်မှုတွေကြောင့်နိုင်ငံတကာတရားရုံးကိုတင်စစ်ဆေးဖို့ကချင်အဖွဲ့32ဖွဲ့ကတောင်းဆိုလိုက်တဲ့နဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက် နောက်ကရင်နီမျိုးသားတွေ့တဲ့ရေးပါတီကရင်ပီပီနဲ့ဆိုရညီညာရေးကော်မရှင်တို့တွေ့ဆုံမှုရှိတဲ့အခြေအနေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်တွေပြင်နောက်ပိုင်းမှာတော့နိုင်ငံတော်တစ်စီတို့ဆိုတဲ့အစီအစဉ်နဲ့စာဝိုင်းပေဝိုင်းစကားဝိုင်းဆိုတဲ့အစီအစဉ်တွေကိုကျွန်တော်တို့ထုတ်လွှင့်ပေးသွားမှာပါရှင်ဟုတ်ကဲ့ပါမခင်ကြီးခုတော့ကျွန်တော်သတင်းတွေတင်ပြရအောင်နော်ဟုတ်ကဲ့ပါ ကချင်ပြည်နယ်မှာဖြစ်နေတဲ့ခုနှစ်နှစ်ကြာစစ်ပွဲအတွင်းလူခွင့်ချိုးဖောက်မှုတွေနဲ့အရသားတွေတိုက်ဆုံမှုတွေအတွက်ကုလသမဂ္ဂလုံခြုံရေးကောင်စီကနေတပ်မတော်ကိုနိုင်ငံတကာရာဇဝတ်ခုံရုံး ICC တင်ပေးဖို့ပြည်တွင်းပြည်ပအခြေစိုက်အချင်းရပ်ဖက်အဖွဲ့စီ33ဖွဲ့ကကြေညာချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။ကချင်ပြည်နယ်ကတိုက်ပွဲတွေအတွင်းပြည်သူတွေရဲ့ထိခိုက်နစ်နာမှုကိုအစိုးရနဲ့လွှတ်တော်ကကာကွယ်ပေးနိုင်တာမရှိတဲ့အတွက်နောက်ဆုံးအားကိုးတဲ့အနေနဲ့ကုလသမဂ္ဂကိုရွေးချယ်ရတာဖြစ်တယ်လို့ ကဘယ်မြန်မာနိုင်ငံရဲ့အခြေအနေမှာသူတင်ပိုင်းသားဒေသတွေကတူးတူမှုတွေလို့ပြောတဲ့အခါမှာမြန်မာနိုင်ငံအစိုးရအနေနဲ့လည်းဘာမှအရေးယူပေးမှုမရှိဘူး။သမရတဲ့အနေနဲ့လည်းအခုချိန်ထိမိန့်ခွန်းမှလည်းမလုပ်ဆောင်မှုကိုလည်းမတွေ့ရသေးပါဘူးရှင့်။ပါတီတွေအနေနဲ့တော်လကောင်လွှတ်တော်နိုးတွေအနေနဲ့တော်လကောင်ဘယ်သူမှဘာမှလုံးလို့မရပဲနဲ့ဒီပြည်သူတွေနဲ့တတ်မတော်နဲ့ဓာတ်ရရင်ဆိုင်ဖ
Myanmar nengah ha ICC perwain nengah mahupi me. Kula tamaka perwain nengah pilih pilu. Kula tamaka longjuin kongsi kani desin tamrogo songzan sisi bu tangsur halu. Takon jaga piobar. Kecim pi nengah tamroga lukui cipau darui. Aja darui gu tapya darui. Naya song kua piangshui zi darui ne. Lu dajen sana tau tamu ukuni de piadau darui longi de lu. Turu ya topian jema pobiara bare. Kula tamaka longjuin kongsi kani Myanmar yego tripiu mibi yeju pebu ne. American Longjoy Causi Poem, Ghana and Ega, Tione, Russian and Rugaba, Lakan the Botu, Yolin Elu, Tokonjaga Piovare. A soan in Ekachin Pinaga Sibi Togadere, where Pirin Pibaga, Ludajin Sana, Todam Ukunigo, Piadau Dari, Tasi Dari Malobe, Kuni Quim Pabu Lurelole, Dugasuare. Kachin Pinaman, Natan Satakunigani, Leshi Chinti Chinide. Tamaroneki and Iru at Taiburija, Niasunqua Tapia Dure, Shape Yoni Tandure, the thing when Iba Shinibilo. Yapet Puzziga, comment Habari. Lame Ebila Gombai, Damamu Mila Zambai Ma. Gula Damaga Lunjuin Causi Point with Sanganang and Gosleri. Nemanang and Gul Labi, Yakanbi Nen and Nibilogo, Dabu Shinibare. Kachin Yenye Konyabi, New Zealand, Germany. Sweden and Gamashida, Piba Chiza, Kachin Lumu Puzzi, Dosan Puegale, Jinja Tobian Apipare. Did the Ringo RFA the Ringo Gutia Tom Pipura. Pansy Tang Tang Cantayare, do ye moo moo and angle, Shangong Danga, Mashit, Longjong ye, yet a yema, Midazo Windriga, digging it with some way I would
တွေ့ခွင့်မရခဲ့ဘူးလို့ညီဖြစ်သူကပြောပါတယ်။နေပြည်တော်ကမြန်မာနိုင်ငံရဲ့တပ်ဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူရဲမှူးကြီးမျိုးသူဆိုကသူရဲမှူးမိုးရံနိုင်ကိုအမှတ်ရှိရဲတပ်ရင်မှာထိန်းသိမ်းထားကြောင်းမိသားစုဝင်တွေအချိန်မီွေးတွေ့နိုင်ကြောင်းသတင်းမီဒီယာတွေကိုပြောထားတဲ့အတွက်ဒီကနေ့တွားရောက်တွေ့ဆုံဖို့စူးစမ်းရမှာအဲ့ဒီမှာမရှိကြောင်းမြန်မာရှိတယ်ဆိုတာလည်းမသိက
ตะเยอ่ะโหตะเยมาไข่มาเว้ยตะทิ้งปูอ่ะเนาะอ่าทีโลเว้ยไอ้ตุ้ยลาได้กูลาตุ้ยได้อาจารย์ซะตัวก็คณะสอนมาอู้อัตถะกูตะทิ้งปูบ่าอู้มั้ยสุบิ๊ดซ่องน่ะไนเว้ยลောက်တော့จ๋าเลยเป่ะไนเว้ยลောက်จ๋าแล้วมาตัวตะคาตัวต้วยเนี่ยกูဝင်ทัวร์เลยเป่ะไอ้ตะเยอ่ะโหอเทียนั่นขอได้ตะโบชื่อเลย นอกตะคาไอ้แท้มาแล้วตัวนายเว้าเราหนีมาตัวเปลี่ยนถั่วละไอ้อารมณ์บงตนายจ่อลောက်တော့จ๋าเลยเป่ะไอ้จ้ะတော့ဟိုตู้ก็ไม่อยากรู้ป่ะเนาะโหဒီมาตู้ก็ไม่อยากรู้สรเอาอันเนี่ยเราก็อกูด้วยแล้วโหสตู้ก็ไม่อยากได้สรเราก็วันตาอายาเนี่ยป่ะเนาะไอ้อยู่ตัวได้สตอกเผยอะไรนี่ไปเกลุจินเลยสรแล้วไม่ขังเปียบางสรဒီมาไม่ရှိဘူးสรเป็นมาทิ้งๆท้าเลยสรไอ้อะไรตัวรู้ไม่ติดอยู่ป่ะเนาะบดุก็ไม่เมียมาเลยสรแล้ว
အဲ့ဒီလိုတွေ့ခွင့်မရတဲ့ကိစ္စနဲ့ပတ်သက်ပြီးရဲမှူးကြီးမျိုးသူဆိုးကိုRFA ကဖုန်းနဲ့ဆက်သွယ်ခဲ့ပြီးမဲ့ဖုန်းမကင်ပါဘူးသူရဲမှူးမိုးရနိုင်ဟာပြီးခဲ့တဲ့ဧပြီလ20ရက်နေ့ကအင်းစင်တရားရုံးမှာရိုက်တာစတင်းတောက်နှစ်ဦးကိုထောင်ချောက်ဆင်ဖမ်းဆီးခဲ့တာဖြစ်ကြောင်းအဲ့ဒီလိုဖမ်းဆီးဖို့ရဲမှူးချုပ်တင်ကိုကိုကအမိန့်ပေးတာဖြစ်ကြောင်းထွက်ဆိုထားသူဖြစ
ရဲ့ရွေးထံကိုမြစ်တာရခင်ထားပါတယ်သူရဲမှုမိုးရနိုင်ကိုရဲတရားယုံကစုံစမ်းစစ်ဆေးခဲ့ရမှာခွင့်ပြုချက်မရှိဘဲတရင်ချက်လက်တွေဖြေဆိုခဲ့တယ်လို့စစ်ဆေးပေါ်ပေါက်တဲ့အတွက်အပြစ်ပေးဖို့မြန်မာနိုင်ငံရဲ့တပ်ဖွဲ့ဌာနချုပ်ကတုံ့တက်နေတယ်လို့လည်းရဲမှုကြီးမျိုးသူဆိုကRFA နဲ့အင်တာဗျူးမှာပြောထားပါတယ် သူရဲ့မှုမှုရနိုင်ဟာငွေကြေးယူပြီးတရင်တွေရောက်စားတယ်လို့အင်တာနက်ဖေ့စ်ဘွတ်မှာရေးသားနေကြတဲ့အပေါ်ညီဖြစ်သူကသူ့ကိုယ်ရဲ့နောက်ကျောင်းရာဇဝင်ကိုလိုက်လို့ရကြောင်းမိသားစုဝင်တွေဟာဘယ်တော့မှလက်ပေးလက်ယူလုပ်ခဲ့သူတွေမဟုတ်ကြောင်းပြောပါတယ်ဒါအပြင်ပြည်တွင်းမှာမိသားစုဝင်တွေအတွဲဆိုပြီးအလှူငွေတွေကောက်ခံနေတာကိုကြားသိရကြောင်းနဲ့အခုလဲလက်ခံမှာမဟုတ်သလိုနောက်လဲအဲ့ဒီအလှူ
ဒီနေ့ကျွန်တော်တို့ရဲ့ရှောက်လက်ချက်ပေးခဲ့ပါတယ်သူတို့ရဲ့ရှောက်လက်ချက်နဲ့ပတ်သက်ပြီးတရင်တော်နှစ်ယောက်ရဲ့ရှင်းနေတူဖြစ်တဲ့ဦးတန်းစောအောင်ကအခုလိုပြောပြပါတယ် ရှောက်လဲချက်ပေးခဲ့ပါတယ်သူတို့ရဲ့ရှောက်လဲချက်နဲ့ပတ်သက်ပြီးတရင်တော့နှစ်ယောက်ရဲ့ရှင်းနေတူဖြစ်တဲ့ဦးတန်းစောအောင်ကအခုလိုပြောပြပါတယ်ကျွန်တော်တို့ဒီနေ့တက်တဲ့စစ်ဆေးတဲ့အစဉ်မဟုတ်ဒီနေ့ကရှောက်လဲချက်ပေးတဲ့အစဉ်အင်္ဂါရုံကြီးကရုံကြီးထိုက်တဲ့တက်တဲ့အဖြစ်ကြီးညာပေးဖို့အတွက်ဥပဒေရရှိရရှောက်တယ်အဲ့ရှောက်ထားတဲ့အပေါ်မှာကျွန်တော်တို့ကန့်ကွက်ထားတဲ့က
သူရဲ့တက်တည်ထွက်ဆိုချက်တွေကိုလက်ခံမခံဆိုတာနဲ့ပတ်သက်ပြီးအမိန့်ချမယ်လို့တရားသူကြီးကပြောပါတယ်။ရိုက်တာစတဲ့နောက်နှစ်ယောက်နဲ့အချုံနောက်ခံထားတဲ့ရဲဝန်ထမ်းတွေအတွက်တရားမျှတမှုရဖို့နဲ့အမှန်တရားပေါ်ပေါက်ရေးဆောင်ရွက်ဖို့အရက်ဖက်အဖွဲ့40ကျော်ကတမရအုံဝင်းမျက်စီကိုအိတ်ဖွင့်ပေးစာတစ်စုံပို့ဖို့ပြင်ဆင်နေပါတယ်။တနင်္လာနေ့ယောက်နဲ့ရဲဝန်ထမ်းတွေကိုအမြန်ဆုံ
Bebo. Pansi Kanadurina, Midazu in the Sabin Saya, Lonjon Ye, Jobin Saya Lonjon Ye, Jamma in at Luquin Echinidu, Tigai Mumishio, a later song of Bebo, Tamrasi Pume, Apun Pizama, Tedwin Yita Tarelu let the Yavare,
Didrengo RFA Tarinda Kutha Aka Pipura Bakanya. Shakai Pine Mio Nema Tio CNPC Komuni Ne Mima Suya by MOGE Mima Yinene Dabawa Tengwe Lungan Zuruwa Teta Genwe Tiganya Namurego Tawin Yu Pieshima Peda Chao CNPC Ne MOGE Te Songdwa Bi Sure Matainwego Teta Genwea Nia Leguma Digne Dipyane Saitu Bi Sana Poto Kejabare Mio Nega Myaukai Tambia Kamang Chao Singong Dai Sare Jiwarega ပိုင်လိုင်းဖြတ်တန်းမှုတွေကြောင့်ပျက်စီးသွားတဲ့တုတ်တံမြေလေးခုမှာတပြိုင်တည်းဆောင်ရွက်ခဲ့ကြတာလို့အမ်မြူနယ်ပိုင်လိုင်းစောင့်ကြည့်ရေးလှူရှားရေးအဖွဲ့ရဲ့ဥက္ကဋ္ဌဦးမျိုးလင်းကပြောပါတယ်။ကျွန်တော်ဆန္ဒနိုင်ငံပြရတဲ့ ကုမ္ပဏီဘက်ကရောကြီးကိစ္စကိုလေးထားဆောင်ရွက်မယ်လို့ပြောဆိုမှုတွေရှိပေမဲ့လက်တွေ့မှာတစုံတရာဖြည့်ရှင်းပေးတာမရှိဘူးလို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်အစိုးရဘက်ကပြီးခဲ့တဲ့နှစ်မေလကဒေသခံတွေကိုရောကြီးငွေပေးရနိုင်ရေးအတွက်တက်ဆိုင်ရာဌာနတွေနဲ့ညှိနှိုင်းတွက်ချက်တင်ပြဖို့ညွှန်ကြားခဲ့ပေမဲ့ CNPC နဲ့ MOGE ဘက်ကပူးပေါင်းဆောင်ရွက်မှုမရှိတာကြောင့်ဒေသခံတွေကအချိန်
ဒေတာကန်တောင်သူတွေရဲ့ညှဉ်းနှောင်းမှုတွေကိုဖြေရှင်းဆောင်ရွက်ဖို့ပြည်တော်စုဆွေးရမှာတာဝန်ရှိတယ်လို့လည်းဒေတာကန်တွေကပြောကြပါတယ်။ဒီတဲ့ရင်ကို RFA တစုံတရာမှတ်ချက်ပေးကြတာမရှိဘူးလို့တွေးဆုံပွဲမှာပါဝင်ခဲ့တဲ့ကချင်ပြည်နယ်လွှတ်တော်စီးပွားရေးနဲ့လူမျိုးကဏ္ဍများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကော်မတီအတွင်းမှဥအောင်သိန်းကပြောပါတယ်။ဘာမှမှတ်ချက်မပေးလို့ဘူးလို့ကျွန်တော်တို့အနေနဲ့ဒါပြည်တော်စုတစ်ခုလုံးနဲ့တက်ဆိုင်တဲ့ကိစ္စကျွန်တော်တို့လွှတ်တော်တစ်ခုနဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးလို့ဒါဒီမိုကရေစီစနစ်ရ
ဒီလူတရားလုံးနဲ့ဆိုင်နေတဲ့ကိစ္စဒါကမြန်မာနိုင်ငံရဲ့အသက်သွေးကြောဖြစ်နေတာဒါပြည်ဝဲဆန္ဒပဲလေချီဝဲရေအားလျက်စစ်စေရုံကနေလက်ရှိမှာ 69 ကိုအကောင့်ထဲပေါ်ခဲ့တဲ့အရင်CPI ကုမ္ပဏီကိုခုခါမှာတော့စတိတ်ပါဝါအင်ဗက်စမန့်ကော်ပိုရေးရှင်းSPIC ဆိုပြီးအမည်ပြောင်းထားပါတယ်။မနေ့ကတော့အဲ့ဒီစီမံကိန်းတွေနဲ့ဆက်ဆက်နေတဲ့ကုမ္ပဏီရဲ့ဒုက္ခဥဆောင်တဲ့အဖွဲ့နဲ့ပြည်နယ်လွှတ်တော်မှာတွေ့ဆုံခဲ့တာပါ။မနေ့ကတော့အဲ့ဒီစီမံကိန်းတွေနဲ့ဆက်ဆက်နေတဲ့ကုမ္ပဏီရဲ့ဒုက္ခဥဆောင်တဲ့အဖွဲ့
ကျွန်တော်တို့ရဲ့ဆက်တန်းကာလအတွင်းမြေဆုံစီမံကိန်းဆိုင်ငံ့ခဲ့ပြီးလက်ရှိအစိုးရလက်ထက်မှာအေရီမြေဆုံရေအားလက်စစ်စီမံကိန်းနေနဲ့ပတ်သက်လို့ပြည်ထောင်စုအစိုးရကတစုံတရာထုတ်ပြန်လာမှရှိသေးပါဘူး။အခုအန်အယ်ဒီအစိုးရလက်ထက်မှာ2016ခုနှစ်ဩဂုတ်လဆနှစ်ကအဖွဲ့ဝင်20ပါတဲ့အေရီမြေဆုံမြင့်ညာမြင့်ဝမ်းရေအားလက်စစ်စီမံကိန်းများလေးလာစီစစ်သုံးသပ်ရေးကော်မရှင်ဖွဲ့စည်းခဲ
ဒီသမရနိုင်ငံကွန်မြူနတီပါတီနိုင်ငံတကာဆက်ဆံရေးဝန်ကြီးမစ္စတာဆောင်တောင်းတို့တွေ့ဆုံခဲ့ပါတယ်တရုတ်ထိပ်တန်းကုလနဲ့အဲ့တွေ့ဆုံပွဲမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့အတူနိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးနဲ့လျှက်စစ်နဲ့စွမ်းဝန်ကြီးစတဲ့ပြည်တော်စုဝန်ကြီးနှစ်ဦးလဲပါဝင်ခဲ့တယ်လို့ဒီနေ့တို့ကြေမှုန်သတင်းစာမှာဖော်ပြထားပါတယ်ဒီသတင်းကိုR
Mugu,
မိသက်တပ်ဖွဲ့ဝင်အင်အား300ကျော်နဲ့ဒီကနေ့တက်မလို့သားတရားကျော်တို့ငြိမ့်တက်နေကြတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။အပေါ်ယံဒီမကပဲအတွင်းပိုင်းမှာလှိုက်လောင်နေတာဖြစ်ပြီးထွက်လာတဲ့မိခိုးတွေကြောင့်မိသက်တပ်ဖွဲ့ဝင်တချို့လည်းအောက်ဆီဂျင်ရှူပြီးအနားယူရတယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ဒုတိယညွှန်ကြားရေးမှူးဦးဝင်းနိုင်ကပြောပါတယ်။ အမိုက်ပုံမြရတော့ကျွန်တော်တို့အချင်းယူပြီးတော့နှင်းရတာပေါ့နော်ဒီတော့အောက်ကိုလှိုက်ပြီးတော့နောင်ရင်းမှာဆိုတော့လေကျွန်တော်တို့ကဒီအစားအုပ်မှုလာမှလည်းတော့မသိဘူးပေါ့နော်ချင်းယူကျွန်တော်တို့ကသိရပါတယ်ခင်ဗျာအခုလည်းကျွန်တော်တို့တပ်ဖွဲ့ဝင်တွေနေရောညာပေါ့နော်အဲ့လိုဘလော့ကိုတုံးရတော့ဆီတာပြီးတော့နှင်းနေရတာပေါ့နော်ကျွန်တော်တို့ကမတက်တန်ရာကျမ်းမာရေးပေါ့နော်အင်ဂျင်နီယာတွေပါသေးပါရေးလေ
ဒီနေ့ညပိုင်းကတွေ့ဆုံဆွေးနွေးခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ဥဖြိုးမင်းသိန်းရဲ့အင်တာနက်လူမှုကွန်ရက်မှာရေးသားထားပါတယ်။ဒီနေ့ညနေပိုင်းမှာဝင်းကြီးချုပ်ဥဖြိုးမင်းသိန်းဟာတွားရောက်ပြီးတော့အဲ့ဒီအမိုက်ပုံကိုတွားရောက်ခဲ့ပါတယ်။မီးလောင်မှုကြောင့်ထွက်လာတဲ့မီးခိုးငွေတွေကြောင့်လှိုင်းတရာမြို့နယ်ကရက်ွက်တွေအပြင်မြောက်ဥက္ကလာ၊အင်းစိန်၊တကုံမြို့တွ
Kenya do dignity, Sale U Shirelo, Jamai Winji Tanaga, the Rentopian Tabare, Eddie Migong with a child, little Ninamu Chene, Sowani Relo, Saint Let Mimi, Pumu to day yet, Tinet, Tainta, Chetri Yat, the Avarishan. Yangodai Mayango Munega, Ocean Super Sandane, to go Munega, Yangodai Lodo Winni Arima, Natasa Chakunega, Pagamu Repion, located at Duniago, alone at Tauna and Pidi Jacambo. Yango now bank and Diayunga, Tigre, main chala de Elo, Nemananga yet the Pogat in Topia Mare. Pagwazi that they were to Pisimia, Elbri Poma Tone, Mayango Muma Jescanet, to go Muma Jescanuga, who put ye you dare, the Muri Dwe. Didn't the Chama Lidaba. Dying Lodo went to Pagwa Mudwe, who put ye you dare, Leu dega, Gushwe call, came out, she called Yakone, so when call, Mohammed a little, Nayago, alone at town and send his bid and Chama Lipari. Janet Niagoro, Yazo Jinton Boma, Niangaza shit de ya. Mugani, be bad Lubigarel, Topian Jama Pashibare. Go shake call, came out, she called Yako Sudugaro, Ocean Super Center, Pagwa Muma, Julong at Edward, Suzubao, alone at town at Senet, Taman Chak, Kayade Edward, Suzubao, town at Ninese, Jakayama Pibare. Ocean Super Center, Pagwa Muga, Natown Sachal Zolama, Pikabi. Dying Lodo went in Pagwa Mugaro, Natown Sachal Noema Lama, Pikaraba. ဒီတရင်ကိုRFA သတင်းတော့မတ်တီရီမင်းစင်ပေးပို့တာပါခင်ဗျာအစိုးရညီညာရေးကော်မရှင်နဲ့ကရင်ပြည်မျိုးသားတွေ့တဲ့ရေးပါတီ KNPP ရဲ့ညီညာရေးကော်မရှင်တို့ကြားပြည်နယ်လွှိုက်ကော်မျိုးမှာမနေ့ဖြန်ကစပြီးနေ့ရက်တာတရားဝင်ဆွေးနွေးပွဲကျင်းပမယ်လို့သတင်းရရှိပါတယ်အဲ့ဒီဆွေးနွေးပွဲမှာရင်ကနှစ်ဖက်သဘောတူချုပ်ဆိုထားခဲ့တဲ့အချက်တွေကိုအားမခံပြီးခိုင်မာအောင်ဆက်လက်အကောင်အထည်ဖော်ဖ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
mat ye to ge ba de da ba me UNFC nyin nyut do tai yin na lu myo mya federal council phwa win phit de twe NCA lo kho de tanai ngan lon pikat tai khai mu yase ye sa chou lat mat ye to bo ma ro tat paung su bo ma mu tai tat paung su ye mu tai yat ti ni ba de aku su ni wa ma pi ne de ga nai ngan ye party rue yat phe phwa rue ba ta ye phwa rue ne NCA limit to that at Diana Puekuzle Rego Lila do Pieta Yapo, KMPP Ga, Pita Tabare, KMPP Nesset, the Minian Jago, now by my Tony Bibu Shivareshe. The name of my bear or Dilopa, come here. အရဖီကဆက်လက်တမ်းနေပါတယ်မခင်ရေကုလချနိုဒီကချင်ဖွဲ့ရိကိစ္စနဲ့ပတ်သက်ပြီးတင်ပြရအောင်နော်ဟုတ်ကဲ့ပါဆဆောအားတရင်နဲ့မှလည်းတင်ပြခဲ့ပါတယ်ကချင်ပြည်နယ်မှာဖြစ်ပွားနေတဲ့ခုနှစ်နှစ်ကြာစစ်ပွဲအတွင်းလူခွင့်ရေးချုပ်ပေါင်းမှုတွေနဲ့ရပ်သားတွေထိခိုက်တိုက်ဆုံမှုတွေအတွက်ကုလသမဂ္ဂလုံခြုံရေးကောင်စီကဆိုးရတက်မတော်ကိုနိုင်ငံတကာရာဇဝတ်ခုံရုံး ICC တင်ပို့ကချင
ထာနေပတ်သက်ပြီးတော့ဒီထုတ်ပြန်ချက်ထဲမှာပါတဲ့ကချင်ညီညာရေးကွန်ရက်ကဒေါ်ခွန်ကြာကိုကျမတို့တရင်တော့ကိုတီဟာထွန်းကဆက်သွယ်မေးမြန်းထားပါတယ်ရှင်ဟုတ်ကဲ့ဒီကချင်လူမှုဖွဲ့စည်းတုံးတဲ့ခုကတမရကိုကချင်မှာလူခွင့်ချိုးဝမှုတွေအတွက်ကုလသမဂ္ဂလူညွေးကောင်စီကနေနိုင်ငံတကာရာဇဝတ်ခွင့်ရုပ်တင်ဖို့ထုတ်ပြန်ထားတာကိုတွေ့ရပါတယ်ခင်ဗျာဘယ်တိုင်းသာတစ်ခုလို့ပြောလို့
ဒီကောင်ဆယ်ကနေပြီးတော့မှတရားကိုတတိပြုမိပြီးတော့မှဒါအရေးယူပေးဖို့ထိတောင်းဆိုချင်တာပါရှင့်စကူရီတီကောင်ဆယ်လို့ပြောလို့ရှိရင်အများအားဖွဲ့ဝင်ဖြစ်တဲ့ဖွဲ့နိုင်ငံကဖုတ်နိုင်ငံစလုံးကသဘောတူညီဖို့လိုအပ်ကြောင်းကိုလည်းသိရှိထားပါတယ်ရှင့်အထူးသဖြင့်အဲ့ဒီမှာတရုတ်နိုင်ငံနဲ့ရုရှားနိုင်ငံကဘိုင်ဝန်သဘောတူပေးမှတာလင်ကျမတို့တခြားကြတော့နိုင်ငံကလည်းအလုပ်ဖြစ်အောင်လုပ်နိ
ဒီအချိန်ကတိရောက်မယ်လို့ယူဆပါတယ်ရှင့်ခုလိုမနိုင်ငံတကာအဖွဲ့အစည်းတခုကပါဝင်ပတ်သက်လာဖို့မြန်မာအရေးနဲ့ပတ်သက်ပြီးပါလိဘာကြောင့်များခုလိုအချိန်မှာထုတ်ပြန်ချက်ထုတ်တယ်လို့ပြောနေမှာလဲခင်ဗျာ ဘာကြောင့်လဲဆိုတော့ဒီကိစ္စမှာအခုလောလောဒီအချိန်ကြာဟာကျမတို့မြန်မာနိုင်ငံမှာဒီICCအတွက်စူးစမ်းတာအခုချိန်ပထမဦးဆုံးအချိန်မဟုတ်ပါဘူးရှင့်လွန်ခဲ့တဲ့1990ကျော်မှာလည်းပဲကျမတို့မြန်မာနိုင်ငံကဒီတက်ကြွလှုပ်ရှားသူများဟာဒီပကနေပြီးတော့မှဒီလိုမျိုးဒီကန္တကိုရောက်ရှိအောင်များဒီစူးစမ်းခဲ့ကြပါသေးတယ်ရှင့်သို့တော်လည်းပဲနီလာမကြတဲ့အတွက်ကြောင့်မလို့မအောင်မြင်ခဲ့တာပါ အခုချိန်ဒီမျိုးမှာဆိုရင်ကချင်ဒေသတင်မကပဲမြန်မာနိုင်ငံရဲ့အချိန်နေမှာသူပြင်ပိုင်းဒေသကအကျိုးဆုံးမှုတွေလို့ပြောရတဲ့အခါမှာမြန်မာနိုင်ငံအစိုးရအနေနဲ့လည်းဘာမှအရေးယူပေးမှုမရှိဘူးသမရတဲ့အနေနဲ့လည်းအခုချိန်ဒီမိန့်ခွန်းမှာလို့ဆောင်မှုကိုလည်းမတွေ့ရသေးပါဘူးရှင့်ဒီလိုရှိရင်တော့ဒီပါတီတွေအနေနဲ့တော်လကောင်လွှတ်တော်နိုးငယ်အနေနဲ့တော်လကောင်ဘယ်သူမှဘာမှလုံးလို့မရပဲနဲ့ဒီတီ
ကျွန်တော်တို့ကလည်းဒီကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်ကြောင့်ဒီလမ်းကြောင်းကိုပဲသုံးဆွဲဖို့အတွက်ကြိုးစားရတာပါရှင့်ခုလိုမျိုးတပ်မတော်နဲ့ကြရင်တို့ကြားမှာတိုက်ပွဲဖြစ်နေရလေခုနှစ်နှစ်နီးပါးရှိပြီဆိုတော့လေဒီလမ်းကြောင်းပြည်သူတွေကထိခိုက်နေတာမျိုးပဲဒိုင်းနာထီရောများရှင်နေဆိုးရင်လည်းပြောနိုင်မှာခင်ဗျာ นี่แต่นี่เฉยนี่ปูซูลานี่บาเลยแต่ถ้าแต่ถ้าในสักครู่นี้กระเดะก็สุรุ่ยเนาะถ้าต้องง้าถองไม่ใช่บาเลยไอ้เนาะแต่ถ้าสักครู่นี้ก็นี่ได้ปูดีแต่นี่จ่าได้เฉยมาแต่มารู้สิมาทุกข์ได้เยอะด้วยหาสุรุ่ยเนาะถ้าต้องง้าถองไม่ใช่บาเลยไอ้เนาะแต่ถ้าสักนิดหนึ่งสักต้องสักลีสักงาคู่เฉยนี่มาสุรุ่ยเนาะแต่ติ้งเนี่ยต้องต้องเล่าสิบีบาบีแต่ช่วงนี้ได้ทุกข์ได้สักครั้งมานี่เลยด้วยจำมูลสิยิ่งเหมือนบาดีเลย
ဒီကနေ့နာမှုလို့ပြောတဲ့အခါမှာတေးရွာတွေအနေနဲ့လူဦးရေကို၉တောင်းကျော်ပဲကြာထားပါတယ်တို့တော်လည်းပဲတကယ်တမ်းရွှေပြောင်းနေထိုင်ကြွားရတဲ့သူတွေဟာလူဦးရေတစ်သိန်း၅တောင်းလောက်ရှိနေပါပြီပြီးတော့ပညာရေးအနေနဲ့ဆိုလို့ရှင်ကျောင်းသားတယောက်ဟာဒီကက်ကို၃တန်းကလေးရောက်တဲ့ကလေးဟာဒီနှစ်၁၀တန်းရောက်ရမှာဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းကက်မှာဒီ၁၀တန်းကလေးတယောက်ရဲ့ပညာရေးအနေနဲ့အရ
ตะเช่นลงမျိုးဟာကျမတို့လူရေရဆိုလို့ရှိရင်တော့တစ်ခါကိုရရှိတဲ့၃ခုနှစ်တည်းတကောင်စီရဆိုလို့ရှိရင်ဒါကျမတို့ဆိုရင်သတန်းနဲ့၃သိန်းပဲရှိပါတယ်အလုံးစုံတို့ခတဲ့ဟာသတိ၃နောင်ဆိုတာဟာဆေးရခိုင်နှုံးမကတော့ဘူးဖြစ်နေပါတယ်ဖြစ်အဲ့တော့ဒီအကြီးအကျယ်ဟာလုံးလုံးစေတညာလည်းမေ့နေပါပြီဒီကနေ့တွေဟာဘယ်နည်းနဲ့မှဟွက်ကော်လာဝတ်ကဆိုတဲ့အထက်ကိုရောက်ဖို့ကမမျှော်လင့်လို
ဟုတ်ကဲ့မြန်မာဒီကချင်းပြည်နယ်မှာတိုက်ပွဲတွေမှာတမရဘက်ကလူခွင့်ချိုးဖောက်မှုတွေရှိနေတယ်လို့ရှိနေတယ်လို့ပြောလေဒီကဲအဖွဲ့ဘက်ကလူခွင့်ချိုးဖောက်မှုတွေရှိနေလားခင်ဗျာအရက်ဘက်လူမှုအဖွဲ့စည်းတွေနေရောဘယ်လိုများပြောနိုင်ဦးမယ်ခင်ဗျာ အဲ့တော့ဒီလိုမျိုးဖြစ်သွားတဲ့အခါမှာအင်တန်ရှင်နယ်ရေရွက်ချက်ရှိရှိနဲ့ပမာဏများများထုတ်ဖောက်တာဆိုရင်မြန်မာတပ်မတော်ရှိပါတယ်ဥပမာဆိုတရားရေဘက်ကထုတ်ဖောက်တာလို့ပြောလို့ရှိရင်ကလေးခစ်တာပြီးလို့ရှိရင်တော့ဒီအမြင်မျိုးမိုင်းဆိုတဲ့ကိစ္စမျိုးတွေရှိပါတယ်โอเคမြန်မာကိန်းကိစ္စပြောအမြင်မျိုးမိုင်းကိစ္စကိုပြောမယ်ဆိုလို့ရှိရင်ရဟန်းရင်လည်းတိုက်တဲ့ကိစ္စကိုပြောရမှာ
ကျွန်တော်တို့ကတော့ဒီနေ့ရွာထဲကိုပြစ်ထည့်နေတာမျိုးတွေဆိုရင်တမတို့ကက်မျိုးကိုပြစ်စီးသွားတာဟာမနေ့တုန်းကဆိုရင်လည်းကက်မတုံးခုပြန်ပြီးချွေရပါတယ်ပြီးရင်နှစ်ထောင်နဲ့14ခုနှစ်ဇန်နဝါရီလမှာဆိုလို့ရှိရင်လည်းမုံနေပါနဲ့နမ်းနင်းပါကကက်မနှစ်ခုဆိုလို့ချွေရတာဖြစ်ပါတယ်အဲ့ဒါဟာလူဦးရေထောင်ပေါင်းများစွာကိုတခါလေးထိခိုက်ပါတယ်ကြက်ခုနကတော့တက်လို့နဲ့ပတ်သက်ပြီးတော့ကျွန
pet ring di ma tong soi bo zui budget chok tha da o chuma lo naing an do budget ma ma tui ya ba wu she
အဲ့တော့လောလောဆယ်ကချင်းပြည်နယ်အစိုးရအနေနဲ့ဥမာဆိုလို့ရှိရင်တော့လုံခဲတဲ့တပတ်ကဆန်ငါးသိန်းကိုဒီအတင်းတော်တွေဘက်ကိုလာရောက်ပြီးတော့ပေးထားတာရှိပါတယ်တိုးတော်လည်းပဲဒါကိုကျမတို့နိုင်ငံတော်ရဲ့ဘတ်ဂျက်ထဲကထုတ်ယူသုံးဆဲတာမတွေ့တဲ့အတွက်ကြောင့်မလို့ဒါတနည်းနည်းတစ်ပုံပုံနဲ့ကချင်းပြည်နယ်အစိုးရတမ်းမှန်ထားတဲ့ပတ်စံပဲဖြစ်မယ်လို့ပဲယူဆပါတယ်ရှင့်ဒီနယ်အစိ
Ani kunya jitu de mare khmyar hoke ba. Jitu de mare. Da ro myama tamro go nengere ga yasuwi khongyong ICC tin bo. Kachin yet pet a poesy, don't let Nakua, Gulan of Galunjo, Kamsi go down so later than a better be. Our fate in Dogudi had to set the Mimia, Tibiagarava. Kuniri Joy, Guro, the KNPP party down when she do Nessa the Mimia Tarao, Lepjava, no? Hogaba, KNPP Ninja Commissioner, Suan Ninja Commissioner, Munapian Sabio, Lycomuma, Niaja, Tia went twist on Swinimaba. Aki Sana Patabido, KNPP Ninja Commissioner, Pioguya do, Nene Blue, General Sutter Mimiana, Diluakma. KNPP net so ngay ngay phwa rin le mna phyan twi me so le tadin cha lo le okay hok par le khmyar chanaw lo twi phu shi par le hu mna phyan le tatak kha bo oh okay okay blo poun sa myo twi ma le adika ba atwet le di NCA atwet ba la chanaw lo twi me poun sa lo KNPP ye nyin chan ye twi sun swin le ye committee ne so ya phet ka nyin chan ye committee chanaw lo twi me di twi sun swin le mu ka lo ai tiya win twi sun swin le mu phit me le chan ma chanaw lo adika hu wa di bilateral sa chu di bo no nu ne phet chu su sa le tabo di ni che di account te poun mu ne ပတ်သက်ပြီးတော့မှကျွန်တော်တို့အဓိကသာဆွေးနွေးသွားမှာဖြစ်တယ်။ဟုတ်ကဲ့။ NCA စာချုပ်လက်မှတ်ထိုးဖို့ကိစ္စနဲ့ပတ်သက်လို့ရောဘယ်လိုအခြေအနေရှိမလဲ။ဆိုတော့ NCA โอเคโอเคโอ้ตลอดรุ่งอ่ะแหละเราจ่ายเลยอกุลุมิวนะเพ่ล่ะอธิคัยยะเสตบอดูลาได้จ่าได้หัวเลยกินบีบีเย่บอดีหูอัตถคันเลยอ่ะได้เคสอ่ะเลยอะไรเคสอ่ะเนี่ยปัดไปแล้วเนี่ยเสร็จสั่นยีตัดมาแล้วเนี่ยพูดทีดิဖြစ်သွားတယ်အဲ့ဒါတွေရောဘယ်လိုဖြစ်သွားလဲအခုโอเคไอ้เคสอ่ะတော့ကျွန်တော်တို့ဒီလာမဲ့ဆွေးနွေးပွဲမှာတော့ပြည်ပပပြောဖို့တော့အကျဉ်းထဲမှာထက်တာတော့မရှိဘူးไอ้เคสကိုကတ်တွ
ဒီလူခွင့်ရေးစောင့်ကြည့်ဖို့ကိစ္စတွေလူမှုကူညီရေးတွေနောက်NGOတွေလောက်ကန်ဆောင်ရွက်မှုတွေမွေးရေးစေဝါနောက်တတော်ပြောင်းနေမှုဟဲ့လား စာသဖြင့်ဒီအထွေထွေပါနေတယ်လေဆိုတော့အဲ့ဒါတွေအကုန်လုံးကညှိလို့ရမလားလေရဲ့အပြင်မှာတော့ကျွန်တော်တို့စတနိုင်ဆုံးအကုန်လုံးပြီးတော့ဘောနော်တချို့ကိစ္စတွေကဒီပိုင်လက်ထရယ်အဂရီမန့်စတမ်မှာအကောင့်ထဲပေါ်နေတဲ့ကိစ္စတွေပဲဒီထက်ရောက်ခိုင်မအောင်ကျွန်တော်တို့လုပ်ချင်လို့ဖြစ်တယ်တချို့ကိစ္စတွေကြတော့အကောင့်ထဲပေါ်ပြီးသားလို့ဆိုရယ်ဆက်ပြီးတော့အကောင့်ထဲမှာပေါ်နိုင်တဲ့ကိစ္စတ
Okay, okay. So, you know, so you know, you can't get a little bit of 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 ဟိုတက်မရော့ဘက်ကစောင်းရွက်ချက်တချို့ကြောင့်တချို့ဆက်ဆံရေးတွေပါပဲဖူးတစ်တွေဖြစ်ကုန်တာတွေကျွန်တော်တွေ့တွေ့နေရတာဟုတ်နော်ကိုနည်းနည်းဘယ်လိုလိုပဲမှာဆိုလို့ရှိရင်လည်းဟလာကန်ပီပီတက်သားတွေတက်ခန့်လဲရတာမျိုးတွေအဖူးတစ်ဖြစ်သွားတယ်ဟုတ်ကဲ့နောက်ကန်ယူနယ်ထဲမှာဆိုလည်းဟိုတလောတော့ဖြစ်သွားလေဆိုတော့ဒါမျိုးတွေတွေ့တွေ့နေရလို့ပါအဲ့တော့ဟိုတက်မရော့ဘက်ကဟိုသဘောတူညီမှုတ
ကျွန်တော်တို့ဆွေးနွေးပွဲအများကြီးရှိတယ်။တပ်ပန်းဆရာမှာလို့ရှိရင်လည်းဒီပိုင်းလေးကျွန်တော်တို့ယူဆရတဲ့စပက်ကလှုပ်ရှားမှုတွေအပြုမှုတွေရှိတာပေါ့နော်။အဲ့လိုမျိုးထမဖြစ်အောင်ဒီပိုင်းလေးကထဲမှာပြောင်းအပိကရစေကိုတကယ်ပဲချမ်းနိုင်အောင်ပေါ့နော်။ဒီခမှုတွေတန်လည်းမပြောင်းခင်းနိုင်ဖို့အတွက်လက်ခံတဲ့တပက်ကပေါ့နော်။အဲ့ဒါဒီကထားဆွေးနွေးပွဲလို့ရှိပါတယ်။ โอเคโอเคสองจีเอพอจ้าเราดีตั้มรอกูสเลเนี่ยเกนบีบีกูสเลเนี่ยไอ้ลูกปูด้วยไปแล้วพั่วซี้มาล่ะโอเคสองจีก็ดีไปเลยเถอะตัวที่เช็ดได้มาสมมุติอย่างนี้เนี่ยมีรอบอาจารย์ไปเจอเลยอ่ะเนาะเออเราปูด้วยสองจีเกนบีบีกูสเลเนี่ยตั้มรอกูสเลพี่ก็ไอ้ปูด้วยเสร็จมาสมมุติอย่างนี้เนี่ยเนี่ยเสร็จลงก็อยู่ห่าได้อย่าไปกูสเลดีเลยป่าวเนาะ
เออไอ้ราสังเกตุมิวถ้าสังเกตุมิวจ้ะรอไอ้ลูกมอนิเตอร์วะเนาะไอ้ราก็รอดีตะคันเนี่ยเว้ยตรุลุลุละหลุยพี่รอเผ็ดซี้พี่รอสังเกตเนี่ยยันเตียมิวป่ะพี่รอไอ้ลูกคือชูพ่อหมู่กูเลยลุลุละสังเกตยันเตียมิวกูเลยตรุก็ลุชินเลยสรุปว่าไอ้อะไรกูเลยแค่ตัวสนิทไม่ใช่หรอกโอเคๆแต่ชาปิ่นบ้าแยกแพ้อภเวซี้ดิลาพี่รอไอ้ ကျေးဇူးပါပဲကိုနည်းနည်းဘယ်လိုရေနော်ဟုတ်ကဲ့ခွန်တဲ့အတွက်ကျေးဇူးပါဒါတော့ကင်ပီပီငင်းငင်းကော်မရှင်ပြောခွင့်ရသူနည်းနည်းဘယ်လိုကျွန်တော်ဆက်သွယ်မေးမြန်းတင်ပြခဲ့တာပါမခင်ရေအခုတော့ကျွန်တော်ဒီရန်ကုန်သားတွေဒီညော်နန်းနေရှူဆိုင်နေရတဲ့ကိစ္စနဲ့ပတ်သက်လို့တင်ပြရအောင်နော်ဟုတ်ကဲ့ပါငါရဲ့နေပါလောက်ရှိနေပြီဖြစ်တဲ့ဒီထိမ့်မေးအမှိတ်ပုံကြီးကြောင့်လိုင်းတရာပါ
ပြီးခဲ့တဲ့ဧပြီလ22ရက်နေ့ကစပြီးတော့မီးလောင်နေတာဒီကနေ့အထိဆိုရင်တော့ငားရည်နီးပါးရှိနေပြီဖြစ်ပါတယ်အမိုက်ပုံဟာဧကသုံးရာခန့်ကျဲဝင်ပြီးတော့အဲ့ဒီထဲကအခုဆိုရင်ဧကတရာကျော်လောက်မီးလောင်နေပြီးအခုအချိန်ထိမီးကိုအပိတ်မငိမ့်နိုင်သေးပါဘူးဒီအမိုက်ပုံရဲ့မီးကြောင့်ထွက်လာတဲ့မီးကိုငွေတွေနဲ့ညှော့နှံ့ဇူးတွေကလိုက်တရာမြို့အပါဝင်ရန်ကုန်တိုင်းကမြို့နယ်တော်တော်များများအထိရနေက
Okay, Malalaga, Piovari. A Kusuin, Kalirine to Taji Ue Ori, Nalong Yoga Shire Durine, Bana Yinja Yoga Shire Duriha, Jama E. Tiga Nibro, Seyon Sigan, Ripia, a teach Jonia Lule Piovari. Nigoriado, Delara, let three are over. I now meet the Indian name, Major, I nanny yarn. ကျွန်တော်တို့ရုံးဆိုလို့ရှိရင်အဲဒီညွန်နဲ့အနိုင်တအားယူနာညွန်တွေတို့ရုံးမှာမိကြောင်းနဲ့မှာရေကျွန်တော်တော့တက်ပြီးတော့ရေးကြည့်ခိုင်းတော့နောက်တော့မှဒီရနေရွှေညွန်နဲ့ထွက်လာဒါကတော်တော်ဆိုးပါတယ်ဒီညွန်နဲ့အနံ့ဟောတခြားဟိုပုတ်အကြပါတော့အမိုက်ပေါင်းလုံးကြည့်ထားတဲ့ဟာဆိုတော့အဲ့အနံ့တက်တယ်နဲ့ဒီညွန်နဲ့အနံ့တက်တယ်နဲ့ကပေါင်းပြီးတော့ထွက်လာတဲ့အနိုင်ကြီးကတော့တော်တော်ဆိုး
ตัวนี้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 
ตอนนี้อยู่จ้าละเนี่ยเห็นจ้าแล้วอ่ะไม่ปองเนี่ยมีชื่อเนี่ยอันนั้นบ่เนาะอะไรทีนี้เข้าแล้วได้ยาวละเนาะไอ้มันรู้ว่าเจ้าของตัวเราเนาะไอ้มันเนี่ยไม่เข้าบ่าวตัวเราเนี่ยกงลงอย่างเงี้ยกงว่าตะกี้นี่จ้าละบ่เนาะไอ้สิมาตลอดนี้เราไอ้สิเนาะอันนั้นเราก็ฟินิดนั่นเนาะชินี้ได้สิขึ้นตาบ่เนาะดูแล้วเราไอ้สิเนาะอันนั้นเนี่ยนี่จ้าละบ่เนาะไอ้สิเนี่ยปูซูละบ่ไอ้สิก็ก็อ่ะคือโหลไล่ตายาเนี่
ကျွန်တော်အနေထိုင်နဲ့ကိုတိဟာကလည်းသူ့ရဲ့အတွေ့အကြုံကိုပြောပြပါတယ်။ကမာရွတ်မှာတော့မနေ့ကညနေပိုင်းလောက်ကနေည6:00ကျော်စက်တနာရီပတ်ဝန်းကျင်လောက်ထိကစွတ်တော်စွတ်စွတ်ဝဝညောင်းနေရပါတယ်။အဲရတဲ့အချိန်မှာလဲတမ်းမှာနေတယ်ကျွန်တော်အတီးတယောက်ကဖုန်းလမ်းဆက်ပြီးတော့ပြောပါတယ်။သူတို့ဘက်မှာဆိုလို့ရှိရင်မီးလောင်နေတယ်လို့တိုက်ပေါ်နေဆေးပြကြတယ်လို့ပြောရှင်။ပြီးတော့မှကြည့်လိုက်တော့
มันยังยาเจเนอเรชันจะเราเนี่ยไปมาไอ้ท่านนายก็คนนั้นเราจะต้องที่ว่ามันเป่าเลยพี่ก็มองในที่มันแลมีได้เนี่ยเราจีนเราเชื่อมองว่าในบ้านเลยมีอยู่ในไซน์เนี่ยเราพิมพ์เนี่ยอะไรอันนั้นอ่ะจะเราพลัสเนี่ยนั่นเราเร่งเนี่ยนั่นเราพิมพ์เอลูมิโยวิโยทัลอะไรอันนั้นอยู่วายาชอนนั่นเราพิมพ์เอลูนั่นอยู่ในทัวร์เดียร์พี่เราเนี่ยลงสัตว์เนี่ยเราอายุงามันเองเซมเซมเนี่ยเราเดียมาทั้งยันในไลน์เราว่าสั่นอะไรเนี่ยเอลูมิโยได้เชื่อมอ
ပြည်သူနာကတော့လေချောင်းတင်တဲ့ဘက်ကိုအနှံ့ဆိုးဆိုးဝဝရီနဲ့မိခိုးတွေရောက်နေရဖြစ်ပြီးဒီကြားထဲမှာမိကခဏခဏပြတ်တာကြောင့်ပိုးပြီးတော့ဒုက္ခရောက်တယ်လို့လည်းကိုသိဟာကပြောပါတယ်။ဟုတ်ကဲ့ဟိုလေလမ်းကြောင်းနေရာဘယ်လိုရှိနေလဲမသိဘူး။ကျွန်တော်တို့အခုကျွန်တော်ရှိနေတဲ့ပုံစံတော့မှာတော့အနံ့မရသေးပါဘူး။ဒါပေမဲ့မြို့နယ်တွေရပဲနေရာတွေအနံ့ရတယ်ကျွန်တော်သိသေးဘူး။ ဒါပေမဲ့မနေ့ကညနေရလို့ရှိနေမျိုးကြီးဖြစ်လာမှာတော့ကျွန်တော်ကြောက်စရာကောင်းတယ်။ကျွန်တော်လည်းအဲ့ဒါကိုညနေဘက်ဆိုကြောက်နေတယ်။
ကလေးတွေလည်းသိရှိတဲ့ခါကျတော့တော့သူကတခုခုပြင်မိရထားဖြတ်ပလိုက်တယ်မှာအဆိုးဆုံးအားရပဲမိပြတ်သွားတယ်မိပြတ်သွားတဲ့ခါကျတော့ကျွန်တော်တို့အခန်းထဲမှာအဲကွန်နဲ့လည်းထားလို့မရတော့ကလေးတွေကအပြင်ထွက်သွားအဲ့မှာမိကွန်းငွေတယ်အဲ့ဒါကျွန်တော်ဒုက္ခရောက်တယ်အခုဆိုရင်တချို့မိဘတွေဆိုဘုရားနေနေရှိတဲ့မိဘတွေဆိုလို့ရှိရင်ဟိုတယ်မှာသွားနေဖို့တော့စဉ်းစားနေကြရှိတယ်ဘာလို့သူတို့ဟိဖြတ်တ
ဒီနေ့ကျွန်တော်တို့ကအောင်ကလာဘက်မှာလဲထိမ်းပင်အမှိုက်ပုံကမီးလောင်ပြီးတော့ထွက်လာတဲ့မိကုံငွေတွေညှော်နှံ့စိုးစိုးဝါးဝါးတွေရတဲ့အနေနဲ့ပတ်သက်လို့မြို့ကမအေးမြကြော်ကလည်းအခုလိုပြောပြပါရရှင် 20 အပြင်ထွက်ပြီးတော့ဟိုမိကိုမိုင်မိုင်နေရတယ်ပေါ့နော်အဲ့အနေနဲ့သိလိုက်တဲ့ဟိုဒီအမှိုက်ပုံကအနေနဲ့ဆိုတာလည်းချက်ချင်းတခါကြီးတိတ်ပြီးတော့အဲကုန်းဖွင့်ပြီးတော့နေရတယ်ပေါ့မဟုတ်ထိမ့်ပြီးအမှိုက်ပုံပြီးကြောင့်ဒီလူနာ16ဦးနဲ့အတူမိငိမ့်တက်ကြတယ်မိသက်ဝင်တဲ့12ဦးဟာလည်းအသက်ရှူကြတဲ့ဝေဒနာခံစားရပြီးတော့လှိုင်းသားရဆေးရုံမှာဆေးတကူသားနေရတယ်လို့ဆေးရုံတာဝန်ခံ
မိကုံငွေတွေကြောင့်ချောင်းဆိုးတာလေပင်ရတာမျက်စိဆက်တာနှာဆေးပြီးတော့ခေါင်းကိုက်လာတာဖြစ်လာတတ်တယ်လို့ရှင်ပန်းအောင်လာမယ်အန်ဂျင်လာမယ်ခေါင်းကိုက်လာမယ်အသက်ရှူကျပ်ပြီးတော့ပန်းနာရေကြတမားတွေယောဂပို့ဆိုးလာမယ်ဆိုရင်တော့နှီးစရာဆေးုံဆေးကန်းတွေမှာပြဖို့အတွက်ကိုလည်းဒီတိုက်တွန်းထားပါတယ်လေလူတွေမှာပါဝင်တဲ့ကာဗွန်မိုနောက်ဆိုက်တွေကြောင့်ခလေးငယ်တွေကိုဝင်ဆောင်နေတဲ့ယောဂခံ
ွေကအကြံပြုတိုက်တွန်းထားပါတယ်ရှင်။ RFA ဖွဲ့သူမတင်းတီရီရဲ့တင်ပြချက်ပါရှင်။ဟုတ်ကဲ့ပါအဲ့ထိုင်မင်းအမိုက်ပုံမီးလောင်နေတာကိုမိသားတပ်ဖွဲ့ဝင်အင်အား300လောက်နဲ့ငြိမ်းသက်နေပြီးမိသားသမားတချို့ကိုလည်းအောက်ဆီဂျင်ပေးနေရတယ်လို့သိရပါတယ်။ဒီအကြောင်းအနေနဲ့ပတ်သက်လို့မြန်မာနိုင်ငံမိသားတပ်ဖွဲ့ဌာနချုပ်ဒုတိယညွှန်ကြားမှုဦးဝင်းနိုင်ကိုမဇာနီထွန်းဆက်သွယ်မေးမြန်းတာနားဆင်နိုင်ပါပြီခင်ဗျာအခုဆရာတို့တွေလေဒီထိမင်းအမိုက်ပုံကပြီးတော့မီးလောင်တာဘလို့တွေများငိမ့်တက်နေရလဲရှင်အမိုက်ပုံမီးရတော့ကျွန်တော်တို့လေအချိန်ယူပြီးတော့နှင်းရတာပေါ့နော်ဒီတော့အောက်ကိုဖလိုက်ပြီးတော့နောင်နေတယ်ဟာဆိုတော့လေကျွန်တော်တို့ကဒီအကြောင်းမီးလောင်မှလည်းတော့မသိဘူးပေါ့နော်ဟုတ်ကဲ့အချိန်ယူကျွန်တော်တို့ကနှင်းရပါတယ်ခင်ဗျာအခုလေကျွန်တော်တက်ဖွဲ့ကနေမျိုးရောညာပေါ့နော်အဲ့လိုဘလို့300လောက်တော့ရှိတာဒီတော့နှင်းနေရတာပေါ့နော်ဟုတ်ကဲ့ရှင်အောက်ကဖလိုက်နောင်တယ်ဆိုတော့မီးရအချင်းနဲ့တည်းဟုတ်ကဲ့ဒီညိမ့်နေရတာလဲဒီပေါ်နေရောညာရောရက်ကလည်းပေါ့နော်300လောက်ဖြစ်လာပြီဆိုတော့ဒီမိညိမ့်နေတဲ့ခက်ခဲပါလိမ့်များရင်ဆိုင်ရတာမျိုးရှိမလဲရှင်အဆက်ခဲဆိုတာကတော့အဓိကတော့ဟိုမိတော့ကြီးလိုမြေကြီးနှင်းရတာမဟုတ်ဘူးလေဟုတ်ကဲ့ဟိုအခဲထဲမှာလှိုက်လောင်နေတာကိုနှင်းရတာခါကြတော့ဟိုအနေနဲ့ကျွန်တော်တို့ရိုးရိုးအတောင်းကြီးလောင်လောင်နှင်းရတယ်တော့မသိဘူးပေါ့နော်ဟိုအဲ့လိုမျိုးကြတော့လေမိညိမ့်တက်ရတဲ့ဒီမိတက်တွေကိုကြတော့ဘလို့များညွှန်ကြားချက်တွေများပေးရတာမျိုးရှိလေသူတို့အတွက်သတိထားရတဲ့အဓိကချက်တွေကဘာလေးဖြစ်မလဲရှင်အဓိကချက်တွေကတော့ကျွန်တော်တို့အောက်ပေါ်အမိုက်ပုံတွေကိုပေါ့နော်ဒီလောင်ထားတဲ့နေရာတွေစွတ်ပြီးတော့တိုးလို့တော့မရဘူးပေါ့နော်ဟုတ်ကဲ့ဟိုအောက်ပါလှိုက်လောင်နေတဲ့ခါကြတော့ကျွန်တော်စချုံကြွတော့မှအဲ့ဒါကျွန်တော်သတိထားရတာပေါ့နော်အဲ့ဒီမိလောင်မင်းအခြေအနေကိုကြည့်ပြီးတော့ကျွန်တော်တို့ရှင်းပြရတာပေါ့နော်ရှင်မိတက်သမားတွေပါအသက်ရှူပေါ့နော်ကြေတနာလေးနည်းနည်းတွေ့ရတယ်ရှင်ဟုတ်မျိုးကိုဟုတ်အဲ့ဒါဘုဘယ်နည်းလောက်ရှိမလဲရှင်ဘလို့အချင်းလေးရှိမလဲရှင်အော်အဲ့ဒါလေကျွန်တော်တို့အဲ့မှာပေါ့ကျွန်တော်တို့အဲ့မှာတက်တန်ရံကျမ်းမာရေးပေါ့နော်အင်ဂျီလန်နေပါသေးပါရင်စီးပွားရေးနဲ့ပါပါတယ်အဲ့ဒါလေးနဲ့ကျွန်တော်တို့ကပြင်ပါတယ်ဘယ်နည်းလောက်လဲဆိုတာကအဲ့ဒါတော့ကျွန်တော်အခြေတန်းကိုနှမ်းမေးပြပြပြရခင်ဗျဆရာတို့အဲ့ဒီမှာကျတော့အင်အားဘလောက်လောက်များဟိုတုံးထားတယ်လဲရှင်ဒီ300အတွက်ဆိုတော့အင်အားက300တကယ်လောက်တော့ရှိမယ်ခင်ဗျတုံးထားပါတယ်ချန့်ချေတာကိုအေရီယာကျေတဲ့ခါအဲ့ဒါကြတော့ဘယ်မျိုးနယ်တွေကမိသက်သမားတွေရောပါမယ်ဘယ်နှမျိုးနယ်ကမိသက်ကားတွေပါမယ်ရှင်။ဟုတ်ကဲ့မျိုးနယ်အကုန်လုံးကပါပါတယ်ခင်ဗျ။မျိုးနယ်အကုန်လုံးကပါခင်ဗျ။အဲ့တော့ဆရာတို့တွေဘယ်လိုတွေဆက်ပြီးတော့သွားကြမလဲရှင်ဒီဟာကလေ။အပိုက်ပုံမီးလောင်နေဆိုတာကတော့သူကဆိုလို့ပေါ့နော်ကျွန်တော်တို့ကနည်းနည်းအချိန်ယူရတယ်ပေါ့နော်။သူကမီးငြိမ်းပြီဆိုပြီးပြန်လာလို့မရဘူး။ဒါပေမဲ့သူကအောက်မှာဆိုင်လောင်နေတဲ့ပြီးတော့စောင့်ကြည့်ပြီးတော့ကိုကျွန်တော်တို့ကတက်နေရတာပေါ့နော်။အဲ့လိုနေထားနေတော့ရှိပါတယ်ခင်ဗျ။ဟုတ်ကဲ့အဲ့ဒါဆိုတော့ဘယ်နှစ်ရက်လောက်တက်ရမယ်လို့အချိန်မျိုးများဖြစ်နေမလဲရှင်။အဲ့ဒါတော့ကျွန်တော်တို့ကတော့ဆက်မလို့မရဘူးပေါ့နော်။သူကအောက်မှာလှိုက်လောင်နေတဲ့ကိစ္စကြတော့ကျွန်တော်တို့ကဆက်မလို့မရဘူးပေါ့နော်။ကျွန်တော်တို့ကလုံးဝအကင်းစီကလုံးဝမီးကိုလည်းမဖတ်တော့ဘူး။စောင့်ကြည့်နေတာ
ตัวอเส้นนี่ตัวนี้ตัวละมาแล้วก็ดาปี้มาบ่เนาะตัวอะไรบ่เราคือว่าอ้ายบ่ตัวละก็แค่อ่อยมาတော့မလောင်ဘူးအောက်မှာတော့လိုက်ပြီးလောင်နေတယ်ဒီကမှာသူကမိဖို့ရထွက်လာတာအဲ့လိုပုံမိဖို့ထွက်လာတော့အောက်မှာလိုက်လောင်နေတယ်ပေါ့အဲ့ဒါကျွန်တော်အဲ့ဒါကိုစောင့်ကြည့်ပြီးတော့ကျွန်တော်တို့ကဟိုဘာပေါ့နော်အချိန်ချင်းချင်းတက်နေရတာပေါ့နော်ခုနကဒီမိကုန်းမော်နဲ့ပေါ့နော်မိတဲ့တမားတွေကြတော့ဒီစေု
Okay, Dara Mimananga Mita Tabatana Judia Nyon Jaimu Uwenayo Mazani Tons at the Mimian Timbia Dwarabakamia. Okay, ba good at the season to the Bango disappear mission. Bigger than the town second at Kune Edwin, Democracy Nanganwe and Nine, Tioya Dremedia, Tinchamu Pons and Chinchau Kanyarelu, RSF Co, Nazimicha Drendomia, Apoga, three Bile Pare. A two of Vienna and Cambodia, Matio Pons and Winirelu, RSF Catubiane, the town Sashakune, Ashapsipe Dida, Dremedia, Nunganga Subare. Mimarangamaro, bigger than Nigga, Don Sazuji Usan at Suyaha, Democracy Ponsama, Dremedia, Kana. Kanago, Kagwe, Bibu, Piakwa Kerel, Pobia Tavare. A kind being a pedanane, but the B writers the Rinon near the Ayan Sayan Zepidalo, Facebook Lumukoya Samina Male, Bada Lumu Monsagari, Lumugerel, Singazama, Pobia Tavare. Cambodia Nanga, you can wear down three ye tagere, Cambodia, drink out to Uo, Jasu Mupiwa, Lumsomune, Suyaga, Diasu Gere, Dre, Nangangani, Tubi, Gayabi, Gula Damaga Doka, the Miasaya, Mahaminji Yunga, Doka, the Pietama Tavare. ပိတ်ခံလိုက်ရပြီဖြစ်တဲ့ကမ္ဘောဒီးယားနေစဉ်သတင်းစာကအောင်ဖီလို့အမည်ရှိတဲ့အသက်50လေးနှစ်အရွယ်သတင်းတောက်ဟာပြီးခဲ့တဲ့နှစ်ဩဂုတ်လကကနေဒါသတင်းတောက်တူနဲ့အတူအတိုက်ခံပါတီဝင်ဟောင်းတွေနဲ့တွေ့ဆုံမေးမြန်းခဲ့ပြီးမှတရားစွဲဆိုခံခဲ့ရတာပါဘယ်ပုံမှန်နဲ့တရားစွဲတာလဲဆိုတာမရှင်းလင်းပေမဲ့အပြစ်ရှိကြောင်းတရားရုံးကမိန့်ချမှတ်ရင်ထောင်ဒဏ်နှစ်နှစ်ကြာခံရနိုင်
ကိုလွန်ခွင့်တောင်းခံထားပါတယ်ရှင်အင်ဒိုနီးရှားနိုင်ငံအားခြေပြည်နယ်ကတရားမဝင်ရေနံတွင်မီးလောင်ပေါက်ကွဲတဲ့အတွက်သေဆုံးသူ15ဦးရှိလာပြီး40လောက်တန်ရရသွားတယ်လို့အာဏာပိုင်တွေကပြောပါတယ်အဲ့ပြင်တေဂျီထိခိုက်ဒဏ်ရာသူတွေဒီထက်ပိုများလာနိုင်တယ်လို့လည်းသတိပေးထားပါတယ်အမြင့်ပေ 2002年度ヨーロッパミラン爆破被ドイワが人々に乱入で掠奪、被害地域やばれ。フィリピンの人間は、たむら土田で清掃を務める商業系のオーストラリア人間と、カトリッククリエンティラシェンフォックスは、ビゲレ的な罰が、商業を違反で労働者も含むま、罷免けど、労務務実態に立たまない、と、停電関係やばれ。ディニマロ、トゥゴ、バタイ、労働ね、ま、撤退ね、フィリピン商業参議院にま、罷免けら、という批判を受けびさま、 ခွင့်ပြုမထားတဲ့ကိစ္စတွေလုပ်ကင်ခဲ့တာကြောင့်သူ့ရဲ့ဗီဇာကိုဖျက်သိမ်းလိုက်ပြီးဖိလစ်ပိုင်ကနေရပ်ပေါင်း30အတွင်းထွက်ခွာဖို့လူမှုကြီးကြပ်ရေးဌာနကအမိန့်ထုတ်လိုက်ပါတယ်။သမ္မတဒူတာတေကတော့အခုလိုတိလရှင်ပက်ထရီရှာဖောက်စ်ကိုပြင်းထန်တန်ပေးလိုက်တာဟာနိုင်ငံသားတွေအနေနဲ့ဖိလစ်ပိုင်အစိုးရပေါ်စန့်ကျင်ဝေဖန်တာတွေရပ်ဆိုင်ဖို့တတိပေးလိုက်တာဖြစ်ကြောင်းပြောဆိုပါ
ဒီနေ့ကျွန်တော်တို့ရဲ့ရှန်ဂျင်မြို့မှာလည်းရတပ်ဖွဲ့ဝင်တွေကဖမ်းလိုက်ပါတယ်။တိုင်းငံနာမည်မဖော်လို့တဲ့တောင်အမေရိကနိုင်ငံတစ်ခုကနေတရုတ်နိုင်ငံကွမ်တောင်းပြည်နယ်ရှန်ဝေစိတ်ကန်းကိုတင်ပို့လိုက်တဲ့ကိုကင်းတွေဖြစ်ပြီးဒါဟာတရုတ်ဈေးကွက်တွေလာဒါမှမဟုတ်တခြားနိုင်ငံကိုဆက်ပြီးတင်ပို့ဖို့လားဆိုတာရတပ်ဖွဲ့ရဲ့ကြေညာချက်မှာဖော်ပြမထားပါဘူးခင်ဗျာ။ ပါကစ္စတန်နိုင်ငံမှာတည်ဆုံခဲ့တဲ့အီတလီနိုင်ငံသူတဦးရဲ့အလောင်းကိုအသက်ခံရတာဟုတ်မဟုတ်စစ်ဆေးဖို့ပါကစ္စတန်ရဲ့တပ်ဖွဲ့ကပြန်လည်ဖော်ယူခဲ့ပါတယ်။ဂျကူဂူဂျာရက်ပြည်နယ်ကမြို့တစ်မြို့မှာအီတလီနိုင်ငံသူဖြစ်ခံယူထားတဲ့အသက်အဆိတ်ဝန်းကျင်စာနာချီမမြင့်ရှိတဲ့မြို့သမီးတဦးကိုဖခင်ဖြစ်သူကအိမ်အောင်ချပေးဖို့ပြန်ခေါ်လာရမှာအမျိုးသားဘက်ကလက်ထပ်ဖို့အစ
Italy ga myo da tu ne da let that lu da chaung mi ta su win nyoe ya goun tait ga twet tat pit lite da phit chaung yee da ba de Muslim ne go piyong kwe paim mae so re American Tamra Donald Trump ye aso pyu che twet American piyong su bho tia yong ma de kane cha na mae lo ti ya ba de ti mu wa ra ha American a che kan u re ma pe tha de ba da yi san ya a ka kwe go chu phaw ya yaung ni de lo so swet khan ni ya ba de
ဒီလိုပြထားရင်ဟာဝိုင်ပြည်နယ်မှာတရားမဝင်ဘူးလို့လည်းပြောဆိုထားပါတယ်ခင်ဗျာနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြခဲ့တာပါရှင် ကဲကိုနေကြောကြီးအခုတော့ပတ်စင်ကဏ္ဍတွေထုတ်လွှင့်မှာဆိုတော့နိုင်ငံတော်သစ်စီတို့ဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးရအောင်နော်ဟုတ်ကဲ့ပါပြည်မစောမရှင်ဒေါက်တာညွညွသင်းတင်ပြနေတာပါဒီတစ်ပတ်မှာတော့ပြည်သူအစိုးရအဖွဲ့ရဲ့ဦးစားပေးရည်မှန်းချက်ပန်းနိုင်ကိုရောက်ဖို့တရားမျှတမှုကိုလက်လန်းမိခြင်းဟာကဏ္ဍဦးလိုအပ်ချက်ဖြစ်တယ်ဆိုတဲ့အကြောင်းတင်ပြတာဒါနားဆင်ရပါပါခင်
ရှင်များကျမ်းမာတော်မူပါစရှင်ပြီးခဲ့တဲ့အပတ်ရဲ့နိုင်ငံတော်သစ်အစီအစဉ်မှာတရားဥပဒေစိုးမိုးရေးအတွက်တရားမျှတမှုကိုလက်လန်းမီးရေးဆံရာပြုပြင်ပြောင်းလဲမှုများမဖြစ်မနေလိုအပ်ကြောင်းတင်ပြခဲ့ပြီးဖြစ်ပါတယ်ဒီတစ်ပတ်မှာတော့တရားမျှတမှုကိုလက်လန်းမီးစေခြင်းဟာပြည်သူများရဲ့လူမှုစည်းဘဝအတွက်တိုးတက်မြင့်မားရေးအမျိုးသားပြန်လည်သိမြင်ရေးနဲ့ပြည်တွင်းငြိမ်းချမ်းရေးအတွက်လည်းကြီးမားတ
Usa pipa naimia pie, namate, the aure sumo yen a bidu miae, lumu siboabua, totem yemae, namane, a muta pian letemia yene, pirin yen yae, namato, posibon chicken uri, pinsin yiru pipajang, nangan on tamrate, uwem yenga, topian, jinyage be pipare. The king soya assasaka sabi. Pidu miae, lumu siwa boa, totem ye mae dwe, see an embamu shochae lungans in yago, gaunte poyama, diamiata mugu, lelam yego, te twin sinsaje, mashike jababu. A miabi du luruye, diamiata musaya lu achem yaha, lumu ye, siwa ye saya lu achem yane, sasani bare. Tea out de, diamiata musaya lungans in ya, chama sawya nae dwe. Bidu luduye, lumu siwa saya, a man de gay lu achem yago, tishibu lu a lavare. Dabi, muta pian letem ya yine, pirin yinja ilungans in ya maba, diam ya damugu, lelam misijin ha, boho chama pitchau, a two dimpia, luvare. Diam ya damugu, lelam misijin saya, pubin pian lemu yago, masau ye be. Pidu miae, lumu siwa boa, tote ye, a muta pian letem ya yine, pirin yinja ilungans in ya, balu, mama, aumia nine jangle, nanganaga, a duicho miane, tu ditana, the chuga, tati piali, shibare. Jamaru nangan ye, pidu luru nine, diam ya damugu, lelam mi au, sawya be medu, kime ni re lu, kanzania jangne, tu ru tue, diam ya damuha, a lanwiz ep chichao, My just day, Natam Sashima bought her kere, to de the naga, subare. Dabi, Leam yin, nimbo muri, the nidicha, nyabia lare, which is a ya, nimbo muri ne, a soya ye, winsang murigu, let lammy book, kakejin weha, wing we ne duri ye, nizin at the muanjang lungan rima, diam ya damu, kimejin weja, bobo lara pibare, lo, porto duci tabare. Dabi, Ubri tau ku be yung ne. Diam ya damu go, lalam mi bi lo, me yusa nandalo. Diam ya damu go, lalam mi se jin saya bibin biang le mugo. Diaswe poet siri ne. Diasi ye saya ana bai miaga be. Sangwe yara pite lo, yusa yin. Tatesin aung lue bali meshin. Dikero, di lung em yago. Di tan la suya sin. Bibin biang le mu pisima. Dabare te duin gaunte poin. A gaunzon pipare. Tiny tajine, pine soya mia nine, a teka dimpia kere pietanarigo, piercing and guenchidumia piepi, natamship poesibon chinga ubriga, dam yetara mashiba bushing. Lagano nine, diamia damugo, lalampi se jinsaya, pubian bianle mu lungans in rigo, gemma ye, dinya ye saya, winsa mudu nera, chase set, so ye bina badi de. A two the pea, ye she didn't come yet, nyan yan yip singu di sao yama. Dita gan dianamia nine, a chado e aji lumiosum yane. Then do, diamia damugu, la lamp me nice man she lazibo, ya ye two same mamia, pandibo, lu a lavare.
ပါကြောင့်လဲဆိုတော့ကျမတို့နိုင်ငံမှာတရားမျှတမှုကိုလက်လန့်မိနိုင်စွာနေပါသူများစွာရှိနေစေဖြစ်ပြီးသူတို့ဟာကျေးလက်ဒေသမှာနေထိုင်သူများပညာရေးရှင်နေပါသူများတိုင်းရင်းသားလူနည်းစုများနဲ့အချို့သောဘာသာခြားများဖြစ်ကြောင်းမိုင်းဂျက်စတစ်အဖွဲ့ကြီးရဲ့တုတေသနကတွေးရှိထားပါတယ်။ တရားမျှတမှုကိုလက်လန့်မိခြင်းဆိုင်ရာလုပ်ငန်းရှင်တွေကိုအစိုးရကဥဆောင်ရမှာမှန်တော်လဲပဲအများပြည်သူပူးပေါင်းပါဝင်နိုင်မှသာလျှင်တရားမျှတမှုရှိမှာဖြစ်ပါတယ်။ဒီလိုပူးပေါင်းဆောင်ရွက်နိုင်ဖို့ပြည်သူများအားစွမ်းရည်ရှိသူများစွမ်းဆောင်နိုင်သူများအဖြစ်မှတ်တင်ပူးပေါင်းရန်လိုအပ်လာပါတယ်။ပူးပေါင်းပါဝင်လာသူများဟာမိသူတော်အခြေအနေမှလာစေကာမူလေးစားတန်ဖိုးထားစိတ်ရှိရန်ဖြစ်ပါတယ်။ ၎င်းတို့အားလွတ်လပ်စွာထင်မြင်ယူဆတင်ပြခွင့်ရှိစေခြင်းအပြင်တစ်ချိန်တစ်ခါအကြံဉာဏ်ရယူခြင်းထက်အချိန်ချင်းအဆင့်ဆင့်ဆွေးနွေးမှုမျိုးရှိရမှာဖြစ်ပါတယ်။ပူးပေါင်းပါဝင်သူတွေကိုလိုအပ်တဲ့သတင်းအချက်အလက်ဖြန့်ဝေပေးခြင်းတို့ပြုလုပ်ပေးရန်လဲလိုအပ်လာပါတယ်။ဒါဟာပြည်သူဘဝတရားမျှတမှုရဲ့ကြီးမားတဲ့အထောက်အကူဖြစ်ကြောင်းနဲ့ ရုပ်ပြပူပေါင်းပါဝင်မှုအစားအဓိပ္ပာယ်ရှိတဲ့ပူပေါင်းပါဝင်မှုမျိုးဖြစ်ဖို့ပညာရှင်များကမကြာခဏထောက်ပြကြပါတယ်။ဤကုန်းချုပ်အနေနဲ့တော့ပြည်ထောင်စုအစိုးရအဖွဲ့ရဲ့ဦးစားပေးရည်မှန်းချက်ပန်းနိုင်များကိုရောက်ရှိဖို့တရားမျှတမှုကိုလက်လန်းမိခြင်းဟာကနအူးလိုအပ်ချက်ဖြစ်ကြောင်းနဲ့နိုင်ငံတော်အနေနဲ့ပြည်သူနဲ့ပူးပေါင်းဆောင်ရွက်လိုတဲ့ဂရုကဝတ်ကို အခုထက်ထင်းသားမြင်သားရှိအောင်ဖော်ပြရင်ပြည်သူလူထုရဲ့ထင်မြင်ယူဆချက်များနဲ့အတွေ့အကြုံကိုဗဟုပြုပြီးပြုပြင်ပြောင်းလဲရေးဆိုင်ရာမဟာဗျူဟာများချမှတ်ရေးဆွဲသင့်ပါကြောင်းအကြံပြုတင်ပြလိုက်ရပါတယ်။သောတာရှင်များရှင်လန်းချမ်းမြေကြပါစေ။မတူ괴ပြမှုများကိုတန်ဖိုးထားရင်ကျမညီညွတ်သင်ပါရှင်။ ပြပတ်ဆောင်မရှင်ဒေါက်တာညညိုတင်းရဲ့နိုင်ငံတော်သက်စီစုစီစဉ်ဖြစ်ပါတယ်။အခုဆက်ပြီးတော့ကျွန်တော်တို့စာဝိုင်းပေဝိုင်းစကားဝိုင်းအစီအစဉ်ထုတ်လို့ရအောင်เนาะအမဟုတ်ကဲ့ပါပြပတ်ကလောင်ရှင်မေးစာတင်ပြနေတာပါဒီတစ်ပတ်မှာတော့အနုပညာလုပ်ငန်းတွေအကြောင်းကိုတင်ပြထားပါတယ်နားဆင်နိုင်ပါပြီရှင်ဟုတ်ကဲ့ မင်္ဂလာပါစာပေရုပ်ရှင်ဇာတ်သည်ပင်စတဲ့နုပညာလုပ်တွေမှာငါးပွင့်ရငါးစားချတဲ့အကျင့်ကိုအလင်းနဲ့ထားပြန်လည်သုံးသက်တဲ့လို့သဘောရပါတယ်ပြီးတဲ့အကျင့်ကိုလိုက်ပြီးရေးရင်ထုတ်လို့ရင်ကပြရင်ဝင်ငွေကောင်းကောင်းရမယ်အနုပညာအဆင့်တန်းကမတိုးတက်နိုင်ဘူးတန့်ကျင်တတ်နေမယ်အဆင့်မသိရင်နောက်ကိုပြန်ဆုတ်သွားမယ်ဒီတဲ့အဆင့်မသိရင်ပြီးတဲ့ညီငွေသွားလို့ကို့အနုပညာမြောင်းနေရောက်သွား
Kanzamu, a simian labi, type in a wing we yami, a nubinya sendanga, the tippy the tea, minte dwame. Gojin laya nubinya loga gondeme, ye shady dame. The tongue goya joga, yama deserts are old to chugu, pami yinga, napo yanga zari, jinye epigu, singing name yare. Dijare eta, eddie tinga, yama tea, yama nam, yato a bee, selling on it jagala. The dive below, do let our yaw needle, see why in a bema, yamari, tojo, laniare eche. English we need a two palare, lumioja riga, see why you go a pine kaitan I know, to rogue, yamariga, moji nigayara, sayebo lesa lena shide, yamapiaza yesayari, kesu kichajo niara bo, yamapiaza yesayari a keha, lumioja see why the marie a quepare, yata sapping a monide, yamasa pepe that a dre, yasasa odrigo, see why the mariga, down you to be jari, bazon on saya karu, down long yansaya narulu, yasayari. Piazadri, hot oh ye, Ibrahino, Nena Mamedo lo lumioja riga, hot oh to, Sayesia riga, Sayo ye biara, Sao Mubango yajara mahopu, Sao Boma, Sao Shin, Ibrahim, Sao Shin, Nena Mamen sobi, Atensha, a pansita deda, Piazayesia kanya, be the lo sayegane, Jine jayara bo. Towe du gale, see why in yasi tatene to, piazzia rigale, the motia wanted to adre, piazzadri lo, di piazzadri ha, belu lu, nubinya san, sapi san, nina mamele, erika la piazzadri, nubinya san no ha, be that we a jai lue, so ya met him are, eri ki pi dega, adre ko, a sinjim yinduga, shasha pike mago,
အစင်းနေပြည်သက်တွေရဲ့ထုံးစံအတိုင်းချက်ခန်းကြိုက်ခန်းတို့ကျောင်းကျိုးစီလျော်မှုမရှိဘဲအတင်းကလေးထိုးတဲ့ရဲစရာတို့ကိုအဟုတ်ထင်ကြတာပေါ့။ကြာဆက်စရာတွေကလည်းပြည်သက်အကြိုက်အဘောစားအညစ်အပတ်ဟာတာတွေနဲ့ဖြစ်ခဲ့တဲ့ဆန်းစာအုပ်လေးတွေလို့ပေါ့။တထန့်900လောက်ကစားခဲ့တဲ့ပြည်သက်ရေးစီးကရှစ်နှစ်9နှစ်လောက်အကြာမှာအကွေအကျိုးတစ်ခုကြုံရပြန်ပါတယ်။အကွေအကျိုးကစက်တပင်တွေခေတ်
ကိုပြန်ရေးခိုင်းပါတယ်ပြဿစရာတွေကအပြင်းဆိုင်ပါပဲစာအုပ်ဂျုံညာတစ်ခုမှာဓာပင်ဥမောင်ကြီးစာအုပ်ရေးတွေကကိုပဲ80လောက်ရှိတာသတိထားမိပါတယ် တခြားစာရေးဆရာတွေလက်ရာနဲ့ပေါင်းလိုက်ရင်ပို့ပို့တန်တဲ့ပြဿစာပီးပြီးဘယ်လောက်ဖောင်းပွားနေမလဲဆိုတာတွေးဆသာကြည့်ကြပါတော့အပေါ်စားစာပီးနုံမှာနင့်နေရတာကိုပြဿစရာတွေမပြောပါဘူးနောက်အခါဆရာကြီးတခင်ကိုတော့မှိုင်းဖြစ်လာမယ်ပြဿစရာဆရာလုံးလေဒီနုံနဲ့မှာမလွှဲတာမရှောင်တာကြုံခဲ့ဘူးတော့သူ့ပြဿစာရေးထဲမှာမကြမကြကြီးရှာပါတယ်စာဖက်သူတွေကိုလည်းပြဿထဲကအကြောင်းတွေကိုတကယ်မထင်ဖို့အလေးန
Yare. Yaku Akaga, the Bintongado Akabidi, the Bingo at Danye Madalien, Shupetu Amyaru, Gauli Atene, Majamaja by San Bayui, Weja Madalien, Saokon de Miaga, Sodi Gauli Mati, Miamia Yanga do Saoko, Gauli Timbilien, Saisi Amyaru Te, Wimia Bayui, Shiko Udin Kanyalidi. Toto Kaimadalien, Saibu Yamyama, Wimia Yaja, Nameji Jinne, Piso Nanjalidi. ဝင်းမြတ်များရလေနာမည်ကြီးလေမကောင်းသည်ဟူ၍မှတ်တော်မူကြပါပညာရှိကြိုက်မှသာလျှင်အကောင်းခေါ်တိုက်ပါသည်တိုးတော်လေပညာရှိအကြိုက်ကိုမလိုက်နိုင်ကြပြည်ရည်သနာအတွေ့ဝင်းမြတ်နာကိုလိုက်ပြီးလျှင်ရေးရှာကြရလေသည်ငွေရတော်လေကာလာကြိုက်ဇက်စာအုပ်ကိုရေးရသည်များမှာကျွန်ုပ်မန္တလေးကိုမောင်ကြီးဖြစ်လျှင်ဝန်းနေလျက်ပင်ရေးထုတ်လိုက်ရပေသည်တဲ့ ကိုပညာကိုစေတနာကိုပေးချိတ်ကြီးငွေမျက်နာကိုလိုက်ခဲ့ကြရရှာတဲ့ပြဆက်စရာတွေရဲ့ဘဝဟာကြေကွဲစရာပါဒီနည်းတူပဲမြန်မာပြဆက်စာပေးရဲ့ဇက်သိန်းခန်းဟာကြေကွဲစရာပါပြီးတဲ့အကြိုက်အစာကလေးကဂုံသေးအကြိုက်ငွေမျက်နာလိုက်ပြီးရေးကြရတာမို့စာရီကညံ့ရတဲ့အထက်ဇက်သိန်းစရာတွေရဲ့နောက်လိုက်ဖြစ်သွားပြန်တော့စာရေးစာသွေးကပိုးပြီးနေသားကြဆင်းကုန်တာပေါ့တယောက်ကလည်းပေးတဲ့အကြိုက်လိုက်နောက်တယောက
ဒီနေ့ကျွန်တော်တို့ခေတ်မြန်မာစာပေတမိုင်းအကြောင်းပြောရစရတဲ့အခါမှာလေအဲ့ဒီပြဿနာတွေအကြောင်းအရေးတူလို့ပြောမနေကြပါဘူးစိတ်နှိမ့်ခံပြဿနာစာပေအနုပညာလို့ဆိုကြပါစို့ရယ်ပြဿနာစာပေအနုပညာရဲ့အဖြစ်ကိုအနုပညာသေးတိုင်းတာဝေကယူဖို့ကောင်းပါတယ်ပြည်သက်နောက်လိုက်နေရင်ပြည်သက်လက်ခါရဲ့အခါလမ်းစာပြောက်တတ်ပါတယ်ပြည်သက်ကိုဥစားနိုင်မှသာပြည်သက်ကကိုယ်နောက်ထောက်ရလိုက်လာနေမှာပါစာပေမြ
ဟုတ်ကဲ့ပါဒီကနေ့ညအစီအစဉ်ကိုတောင်းငယ်အေဒါဦးကျော်ကျော်နဲ့အတူဦးသစ်စင်ဒေါက်ဆန်တင်ဒေါက်ခင်ခင်ဤတောင်းတင်းတီတီဒေါက်ခင်မာနဲ့ကျွန်တော်နေရင်ကျော်ကပူးပေါင်းဆောင်ရွက်ခဲ့ပြီးအတန်ဖန်းအင်ဂျင်နီယာကတော့ဘရိုင်ဘန်နက်ဖြစ်ပါတယ်ခင်ဗျာဘုံတပူနေညချန်RFA ရဲ့အစီအစဉ်ဒီမှာပဲရနာပါပြီရှင်ဒေါက်တာရှင်တွေအားလုံးမင်္ဂလာပေါင်းခါညောင်မီပေးရန်ကင်းတဲ့ည
You have been listening to Radio Free Asia.